tengo payada que ye the dan don and you pants and dare. So edit the dan so de a ya palace when you may say they have pema ne tai nine to less when the power lone ne pema ne tai nine lutati up your body. ဖယားတခင်ရှင်တန်နဲ့နေပယ်ထဲမှာသင်စတင်ပြီးတော့မှခြေလမ်းလမ်းဖို့ရတဲ့ဆုံးဖြတ်လာပြီဆိုရင်ဖယားတခင်ကအေးသူကငါနစ်တဲ့မျက်နှာရငါဤအာယာယာဒီနေ့ဖယားတခင်တင်းရနာမေကိုကြီးညာခြင်းမီလောကကြီးမှာတင်းနေထိုင်တဲ့ပတ်ဝန်းကျင်မှာခမဲတော်ဖယားကြီးညာတော်မယ်တင်းနေထိုင်တဲ့တိုင်းဝမ်းမှာ this is my son this is my daughter this is my man of god hallelujah tengo chinyado me da chang chuno ye atwei chong ne pe ri sa tin pyan lai la bo lu wi tin let ma lou la cha bi ai atwei chong tin yan chuan naw mi da mae tin ne pa de atwei chong ga tin ye khme ro phaya thakin shin tan ne ne pe ye dawa wa lon ne pe ye atwei chong tin ne pa ni tin ne pa ni da chang ni ko ma ma ro Eddie, a twitch on him, the power lonsore, supernatural, a twitch on her, te atatarema, G toala volure, do any supernatural, dema, te a twitch on yapia la voya lure, je sugar balloon on supernatural, my twenty and a piata pilalezo, je bora ma shouted piata pilai. Tavero, Nero Tonede, Nero Tonede, Goroma, Lacey Vilamatin, a mohobu, je bolancha villa, ay, ay, ay. ကျင်းတော့ယေရှုခရစ်တော်ဟာတပါဝလွန်နေပေတဲ့မှာအသက်ရှင်ခြင်းနေရာမှာကျွမ်းကျင်တဲ့ဘုရားသားဖြစ်လာတယ်ဟာလေလုယာဒါကြောင့်မလို့တင်းရဲ့နေ့ရက်ကာလမှာတင်းဟာတပါဝလွန်နေပေမှာကျွမ်းကျင်တဲ့ဘုရားသားသမီးဖြစ်လာရမယ် တင်းရဲ့အသက်ရှင်ခြင်းနေ့ရက်တိုင်းကနမိတ်လက္ခဏာတွေထင်ရှားလာရမယ် ဘုရားခင်ကျွန်တော်ကိုဒီလောကကြီးမှာထားထားတဲ့အခါမှာလောကကြီးကိုမျောလင်းဖို့ရန်အတွက်ထားတာမဟုတ်ဘုရားခင်ဖြစ်နေကျွန်တော်ကလောကသားတွေကိုမျောလင်းဖို့ရန်ဘုရားခင်ထားထားတာမဟုတ်ဘူးကျွန်တော်ဘုရားသားတွေကိုလောကသားတွေကမျောလင်းဖို့ရန်အတွက်ဘုရားခင်ကျွန်တော်ကိုထားထားတာတကယ်ကြီးကျမ်းစာကိုဘုရားမြတ်မလို့ဖို့လို့တယ်တင်းကလောကသားတွေကိုမျောလင်းဖို့ဘုရားခင်တဲ့ကိုလောကမှာထားတာမဟုတ် တဲ့ကိုဒီလောကသားတွေကမျောလင်းဖို့ရန်ဘုရားခင်ကဒီလောကမှာထားထားတာဒါဆိုရင်လောကကြီးကမျောလင်းတဲ့ဘုရားသားဆိုတော့ဘလို့ဘုရားသားလဲလောကကြီးကမျောလင်းရတဲ့ဘုရားသားဆိုဘလို့ဘုရားသားလဲသူတို့နဲ့မတူတဲ့အရာသူတို့မှရှိလို့ဖြစ်တယ်အဲ့ဒီလောကသားတွေနဲ့မတူညီတဲ့အရာတွေဘုရားသားမှရှိလို့ဖြစ်တယ် ဖျားခင်ဒီနေ့အဲ့ဒီရတဲ့ထဲမှာရှိတယ်။အဲ့ဒီရလောကသားတွေနဲ့မတူညီတဲ့တဒံတင်းထဲမှာရှိနေတယ်။အဲ့ဒါဘာလဲဆိုကောင်းကင်ဘုံတိုင်းတင့်အဖတွေဆုံးလင်းသည့်နေသူတင်းတို့တွေလည်းဆုံးလင်းခြင်းရှိကြလော့။တင်းဟာတပါဝလွန်နေပေတဲ့မှာတင်းကိုယ်တိုင်းစတင်ခြေလမ်းလမ်းတဲ့အခါမှာတင်းကိုယ်တိုင်းတပါဝလွန်နေပေတဲ့မှာယေရှုခရစ်တော်လှုပ်တဲ့အရာတွေကိုစတင်လှုပ်လာတဲ့အခါမှာတင်းကနတ်ဆိ
ဒါကြောင့်မလို့လောကသားတွေမျောလင့်နေတဲ့အရာပါလေဖခင်သားတွေစီကဖခင်သခင်ရဲ့တကူတော်ဖြစ်တယ်။ It's power. လူတွေရဲ့တက်တာထဲမှာတချို့တော့သူတို့ခံစားနေရတဲ့အတွေ့အကြုံပြဿနာတွေကသူတို့ရဲ့အရေးချင်းတဲ့ဖြေရှင်းလို့မရဘူး။လောကရဲ့သူတို့ရဲ့အတွေ့အကြုံနဲ့ဖြေရှင်းလို့မရတဲ့ပြဿနာအများကြီးလူတွေလောကသားတွေခံစားနေရတယ်။ပတ်စံကြိုက်တယ်လို့ရှိကြိုက်တယ်လို့များ ဒါပေမဲ့အဲ့ဒီပတ်စံနဲ့ဖြေရှင်းလို့မရတဲ့ပြဿနာတွေအားလုံးလောကသားတွေခံစားနေရတယ်။ဤလောကသားတွေကဖျားသားတို့ပေါ်ထွန်းခြင်းကိုအလွန်တောက်တမျောလဲလဲရှိနေတယ်။ဒီနောက်ဆုံးတော့ကာလခေရင်ဆုပ်ယုတ်တော့ကာလအစမပြေဘူး။ယေရှုခရစ်တော်ရဲ့နေ့ရဲ့ကာလကိုပြဿနာပုံပြီးများလာလိမ့်မယ်။လူတွေချုံနောင်ခြင်းခံရတဲ့အရာပုံပြီးများလာလိမ့်မယ်။
အနာရောဂါတွေပို့ပြီးပုံများလာနိုင်မယ်။မာနရဲ့တကူအလုံးလုံးချင်းတွေပို့ပြီးတော့မှ strong ဖြစ်လာနိုင်မယ်။ဒါပေမဲ့အေလောကသားတွေဟာတက်စီမှာမျောလင်းနေအဲ့ဒီဟာဖျားသခင်ရဲ့တကူတော်ဖြစ်တယ်။အဲ့ဒီဟာဖျားသခင်ရဲ့တကူတော်ဖြစ်တယ်။